ဒီဖိုးရုတ်တလိုင်းကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ကွင်းကျယ်စီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရန်ကုန်မြို့ကွင်းကျယ်စီစဉ်ကနေပဲဒီကနေ့မှာတင်ဆက်ပေးတော့မှာဆိုရင်တော့ရန်ကုန်မြို့ Grandma Grand Ball မှာကျင်းပပြုလုပ်တဲ့ PIELC Private International Early Learning Center ရဲ့ဒါ Summer Class 2017ရဲ့အောင်လမတ်ချင်းမြင့်ချင်းခန်းနာကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့အောင်လမတ်ချင်းမြင့်ချင်းခန်းနာနဲ့အတူဒါကလင်းငယ်လေးရဲ့ဒါအမှုပညာပြသချက်တွေနောက်ပြီးပကြီးပြသချက်တွေနောက်ပြီး science activity တွေကိုလည်းပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီတော့ပရိသတ်များအလုံးမဲ့ဒီနေ့ခန်းနာမြင့်ကွင်းများနဲ့ပတ်သက်ပြီးဆုံးနေဆုံးသိရှိနိုင်စေဖို့အတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဆက်လက်အားပေးကြည့်ရှုပေးကြပါအောင်ခင်ဗျာခန္ဓာကိုယ်တော် PIELC မှာပွဲချင်းပါရေးဒီကတာဝန်ရှိသူများအုပ်ထိန်းသူចောင်းသားမိပါများ ਨੇ သင်တန်းစဉ်ចောင်းသားចောင်းသူများဖိတ်ကြားထားတဲ့ဧည့်သည်တော်များတက်ရောက်လာခဲ့ကြပါတယ် PIELC Private International Early Learning Center ရဲ့ကျောင်းဝန်ဆရာမကြီးဒေါ်ရင်မြတ်ရဲ့ကျောင်းတည်ထောင်ပြခဲ့ပုံနဲ့တည်ထောင်ရခြင်းရည်ရွယ်ချက်များစကားသံများကိုလည်းအခုလိုကြားသိခဲ့ရပါတယ်အမှန်တော့ဒီចောင်းလေးရစာချင်းဖွင့်တာကတော့မူကြိုကျောင်းပဲမူကြိုကျောင်းကို2008ခုနှစ်ကဖွင့်ခဲ့တယ်2008ခုနှစ်မှာဒီမူကြိုကျောင်းဆက်လက်ဖွင့်ပြီးတော့2008ခုနှစ်နိုယာတီမှာအဲ့ဒီလိုပဲ English ကိုသင်တန်းပေးခြင်းနဲ့အင်္ဂလိပ်စာတွေသင်ခြင်းနဲ့သုံးလသင်တန်းပေးခြင်းနဲ့လို့ဒီတူထောင်သူမဟာမြတ်ကျွန်းသာဆရာကြီးဦးမင်းအောင်ကပြောလာပါတယ်အဲ့ပြောလာတဲ့အခါမှာစပြီးတော့တယောက်တစ်ယောက်နေပြီးတော့ကဲဒီကိုရဲ့အစိုးရကြောင်းကကလေးတွေရဲ့ English အခြေအနေဘယ်လောက်ရှိသလဲဘယ်လောက်အတန်းအထိဖွင့်မလဲပေါ့အဲ့ဒီနိုင်နဲ့မေးတိလိုက်တဲ့အခါမှာမူလတန်းအထိပဲဖွင့်မယ်ဆိုပြီးတော့စဖွင့်ခဲ့တယ်အဲ့တော့ဖွင့်တဲ့အချိန်ခါတုန်းကတော့ဒီသူတို့လိုအပ်တဲ့ grammar ဘိုင်းတို့ speaking ဘိုင်းတို့အတန်းထွက်ဘိုင်းတို့ပဲအဲ့ဒါလေးနဲ့ပဲစပြီးဖွင့်ခဲ့ကြတယ်အဲ့ဖွင့်လိုက်ပြီးတော့ကလေးတွေကမူကြုံမှလည်းဆက်လက်ဖွင့်နေတယ်ဆိုတော့ကလေးတွေကမူကြုံမှလည်းအရန်တော်တယ် English ကိုပဲစောင့်ပေးခဲ့တာပေါ့လေအဲ့တော့ English အတန်းလေးတွေကလည်းပြီးလာတယ်ဆိုတော့ဒီသူတို့2010ကြတော့သူတို့လေးတွေကသူငယ်တန်းကိုကုပြောင်းရတော့မယ်အဲ့တော့ဒီချိန်ကြီးကျောင်းသူငယ်တန်းမရှိသေးဘူးမရှိသေးတာနဲ့ကဲသူငယ်တန်းကိုဆက်ဖွင့်ရင်ကောင်းမှာပဲဆိုပြီးတော့သူငယ်တန်းကိုဆက်ဖွင့်ရပါတယ်အဲ့တော့2010မှာသူငယ်တန်းကိုဆက်ဖွင့်ပြီးတယ်အဲ့ဒီအတွင်းမှာပဲ2008 March April May ပြီးတဲ့တပြိုင်တည်းထဲအဲဒီ Cambridge Summer Well Exam လေးတွေဖြေနိုင်မှုရအတွက်2008မှာပဲဂျွန်လမှာတပြိုင်တည်းထဲပေါ့ဒီအစိုးရရဲ့ syllabus ရောနောက်စင်ကာပူနိုင်ငံရဲ့ English နဲ့ Math syllabus ရောတွဲပြီးတော့ဒီစားလို့ဖွင့်ပြီးတော့သင်ခဲ့ကြပါတယ်အဲ့ဒီဟာနဲ့အချိန်ကုန်ကောင်းလိုက်လာလိုက်တာဟာဒီ every summer ပေါ့အဲ့ဒီလိုပဲကျောင်းသားတွေကိုဆက်သင်ပေးတယ် English ပဲဒါပေမဲ့ English စာကြီးပဲဆိုရင်လေသူတို့အတွက်ကညှင်းဝေသွားမှာဆိုရင်အဲ့တော့အခြားသောဘာသာရပ်တွေဖြစ်တယ်တကယ်လိုအပ်နေတဲ့ဒီ arts and craft တို့ music တို့နောက် science activities တို့အကစားကဆွမ်းမင်းတော့မဟုတ်ကာရာတေပေါ့အဲ့လိုတွေလှည့်ပြီးတော့သင်ပေးလာပါတယ်အဲ့ဒီဟာကတော့စာသင်ချိန်တစ်နှစ်တာမှာတစ်ပတ်တာမှာစာသင်ချိန်30အချိန်ပေါင်း30ရှိရင် English က22ချိန်26ချိန်ယူပြီးတော့သူတို့ရဲ့လက်တွေ့ဖွင့်ပြရေးဘာသာလုံနိုင်တာလေးတွေကိုအဲ6ချိန်ပေါ့နော်အဲ့ဒီအချိုးကျနဲ့တွေ့ပြီးတော့ cost design ဆွဲပါတယ် cost design ဆွဲတဲ့အခါမှာလည်းပဲဘာတွေတွေ့ရလဲဆိုတော့ဒီအစိုးရကျောင်းမှာတက်နေတဲ့ကလေးတွေဒီဘယ်လို English အခြေခံအထိပါနေပြီလဲအဲ့ဒီအခြေခံကိုကောင်းအောင်ဘယ်လိုလုပ်ပြီးတော့ဟိုတချို့တို့ကျောင်းကနေဘယ်လိုပံ့ပိုးပေးမလဲပေါ့ထပ်ဆောင်ပံ့ပိုးပေးမလဲဆိုပြီးတော့အဲ cost design ဆွဲပါတယ်ဆွဲပြီးတော့ဒီအချိုးကျပေါ့ဘယ်လောက်ထိပါဝင်ရမလဲနောက်ပြီးတော့အဲ့လိုစဉ်းစားတဲ့တပြိုင်တည်း cost materials ပေါ့နော် resources ပေါ့ကွအဲ့ဒီ cost materials တွေစဉ်းစားလိုက်တဲ့အခါမှာလည်းဒီတိုင်းပဲဟာ grammar လည်းလိုသေးတယ် pronunciation လည်းလိုသေးတယ်အဲ reading ကလည်းလိုသေးတယ် composition writing ကလည်းလိုသေးတယ် vocabulary လိုသေးတယ်ဆိုတော့အဲ့ဒီစောင့်တည်းလည်းအများကြီးပဲယနေ့ခေတ်မှာထွက်နေတာအများကြီးပဲနိုင်ငံဒီဟို America ရော England ရော Australia စသည်ဖြစ်ပေါ့လေ Singapore ရောပေါ့အဲ့တော့သူတို့နဲ့ kait နေပဲပေါ့ဒီလိုတိုင်းပြည်ရဲ့ကလေးတွေနဲ့ kait နေမဲ့materials ကိုရွေးရပါတယ်အဲ့တော့ရွေးတဲ့အခါလည်းတော်လေးကိုအချိန်ယူပြီးတော့ကြည့်ရပါတယ်ဆလဘီဆမ်မကုသင်တန်းစဉ်အွန်လိုင်းမှာပေးရခြင်းအခမ်းအနားစီစဉ်များကိုကျင်းပရမှာ Nursery Pre-KG နဲ့ Level 1တို့မှာတသားမိမိလေးများမှာချစ်စပွဲအခါလာများနဲ့ဖြောပြတင်ဆက်ခဲ့ကြပြီPIELC ရဲ့ကျောင်းဆရာမကြီးဒေါ်ရင်မြကအဖွင့်နှုတ်ခွန်းဆက်အမှားစကားပြောကြားပေးခဲ့ပါတယ်
အဲ့ဒီနောက် PIELC ရဲ့ 2017 Summer Course တူးကြုံကျောင်းသားကျောင်းသူများအားဂုဏ်ပြုဆုများပေးအပ်ခြင်းဖြင့်တင်နေတဲ့ online မှာများနေတူ Cambridge ESOL Exam Certificate များကိုလည်းချီးမြှင့်ပေးအပ်ခဲ့ကြပါတယ်ကျောင်းဆရာမကြီးဒေါ်ရင်မြရဲ့ကျောင်းရဲ့သင်ကြားမှုဆိုင်ရာသင်ယူများဖွဲ့စည်းပုံများနဲ့ပတ်သက်ပြီးတွေ့ကြချက်များကိုလည်းခုလိုကြားသိခဲ့ရပါတယ်တချို့စာအုပ်တွေဆိုရင်တော်တော်ကောင်းပါတယ်အတကယ်ကတော့ဒီကိုလိုတလောက်ပဲဟိုနှုတ်ပြီးတော့သင်လိုက်ရင်တော့ရတာပေါ့လေဒါပေမဲ့သူတို့ရဲ့ဟို self ဟို learning ပေါ့သူတို့ကသူတို့သင်ယူတဲ့အကျင့်လေးကိုဒီချာဒီကျောင်းမှာလုပ်ပေးထားတဲ့အတွက်သူတို့ကသူတို့သင်ယူသွားပေါ့ဆက်သွက်သွားပေါ့သူတို့လည်းမှားလိုက်ပါတယ်ကလေးတွေပေါ့လေဒီစာအုပ်တွေကကောင်းတယ်သို့တော်လည်းပဲဒီ3 months နဲ့တော့မပြီးဘူးတို့ရတွင်ကိုဖသာကိုဒါ reference အနေနဲ့နောက်တစ်ချိန်မှာရောက်ခုရဆက်တက်ပြီးတော့ကြည့်လာတာဆိုတော့မှားလိုက်ပါတယ်အဲ့တော့ဘာသွားတွေ့ရလဲဆိုတော့ကလေးတွေကဒီစစချင်း level 1လောက်ကလေးကနေပြီးတော့သူတို့တက်လာတာဒီလုံးဝသူတို့ဆက်တိုက်အဆက်မပြတ်တက်လာတာဖြစ်တဲ့အတွက်တချို့တို့သင်ရတဲ့လူတွေကလည်းအမတန်အားရကျဉ်းနှံမှုရှိပါတယ်နောက်သူတို့ကလေးတွေအနေနဲ့ကလည်းတိုးတက်မှုအများကြီးရှိပါတယ်အဲ့ဒါလေးတွေ့ရပါတယ်အဲ့တော့ဘလို့ကောင်းသွားတယ်ဆိုတော့တချို့တို့က9ရက်တင်နိုင်တဲ့ကလေးတွေရောပါလာတော့အဲ့ဒီ9ရက်လုံးတက်တဲ့ကလေးတွေကလည်းဟိုသူသဖြင့်ပေါ့လေစီကံပိုင်းနဲ့ဆိုင်ရဆိုဘာမှပြောဖို့မလိုတော့ဘူးသူတို့ ethics ဘာကြောင့်လဲဆိုတော့သင်ရင်းနဲ့မှာညမှာ syllabus ပေါ့ညမှာအစိုးရပြတ်ထားတဲ့ syllabus ထဲဟာရောနောက်ဒီနိုင်ငံခြားရဲ့စင်ကာပူရဲ့ syllabus ရောသွဲပြီးသင်လိုက်တဲ့ခါမှာသူတို့ကအကုန်နားလည်သွားတယ် vocabulary နဲ့အများကြီးနားလည်သွားတယ်ဒီမြန်မာလိုရဲ့အကြောင်းစီအရတွေကလည်းအဲဒါလေးတွေကိုဒီချက်တော့ဘာဘာထည့်သွားလဲဆိုတော့တတ special ဟိုတင်းပေါ့စာရိတ္တတွေပြည်သူနီတိတွေဘာတွေနဲ့အဲမသွားခိုင်းမဲနဲ့အဲမသင်တာတော့သင်တာပေါ့ဒါပေမဲ့အဲ့ဒီအကြောင်းအရာတခုတည်းမှာအဲ့ဒါလေးတွေထည့်ထည့်ပြီးသင်သွားပေးတယ်အဲအဲ့ဒီလိုဖြစ်တော့ကလေးတွေကပို့ပြီးတော့သူတို့ဘယ်လိုနေထိုင်ရမလဲ self သူတို့ကနေသူတို့ self learning လုပ်တတ်တဲ့အပြင်သူတို့ကိုသူတို့ဘယ်လိုထိန်းချောင်းသွားရမလဲပေါ့အဲ့ဒါလေးပဲဒီချက်တို့ထည့်ပေးတာ confidence ပါနော်သူတို့စာမှာလဲသူတို့ confidence ရှိလာတယ်နောက်သူတို့ရဲ့ social dealing တွေမှာလဲ confidence ရှိလာတယ်သူတို့ပြောရဲလာတယ်ခင်ခင်မဲမဲရင်းနှီးနှီးဆရာမတွေလည်းတွေ့တွေ့ဘယ်သူနဲ့ပဲတွေ့တွေ့ပေါ့နော်အဲ့ဒါလေးပြောရဲလာတာတွေ့ရထွန်းနီးတူစွာပဲနောက်ဒီချက်တစ်ခုဒီနှစ်မှာထူးထူးခြားခြားဖြစ်ချင်းချက်လေးတစ်ခုတွေ့တာကတော့ဒီကလေးတွေကဟန်ဖုန်းသုံးကြတယ်လေဟန်ဖုန်းသုံးတဲ့ခါသူတို့ကဂိမ်းတွေကိုအရင်သူတို့ကဆော့ချင်တယ်ဂိမ်းဆော့ချင်တော့သူတို့ကမဆော့နဲ့လို့ပြောရမှလည်းခက်တယ်သူတို့အကျင့်ပါလာဆိုတော့ကဲဟုတ်ပြီအားလိုက်ချင်ကနည်းနည်းလေးပဲပေးတယ်နည်းနည်းလေးပဲပေးပေမဲ့သူတို့အဲ့အချိန်မှာပဲဆော့တယ်အဲ့ဒါနဲ့ဒီချိန်တို့ကဒီ activities room တွေပေါ့နော်science အခန်းတို့ now ဒီ art and craft တို့ဗကြီးအခန်းတို့လက်မှုပညာလုပ်တဲ့အခန်းတို့ music အခန်းတို့ library တို့အဲ့ဒါလေးတွေလုံထားပြီးတော့သူတို့ရဲ့အားလိုက်ခြင်းလေးတွေမှာအဲ့ဒါလေးတွေလာပြီးတော့သူတို့အသုံးပြတာတွေ့ရဆိုတော့ဟာသူတို့ကမတုံးတဲ့ဒီဟန်ဖုန်းနဲ့မတုံးတဲ့ဂိမ်းနဲ့မကစားနဲ့လို့ပြောမဲ့အစားကျောင်းတွေမှာအဲ့ဒီလိုလေးလုတ်ပေးလိုက်ရင်တော့အဲပိုကောင်းမယ်ဆိုတာလေးဒီချက်ကြီးတွေ့ရတာပေါ့ဒါအများကြီးဒါဒီနှစ်အတွက်ကတော့ပို့ပြီးတော့ဟို10နှစ် 10 ချိန်မြောက်လည်းဖြစ်တဲ့အတွက်ပို့ပြီးတော့ဟိုအားရကျဉ်းနှံမှုဖြစ်ပါလေအဲ့နော်ကျောင်းသားကျောင်းသူနှုတ်ဦးတို့မှကျေးဇူးတင်နှုတ်ခွန်းဆက်စကားများပြောကြားပေးခဲ့ပြီးမှတ်တမ်းတင်တတ်ပုံများစူးစီးရိုက်ကူးခဲ့ကြပါသည်ဒီကနေ့ကျောင်းစင်ပွဲအခမ်းအနားမှာဆိုရင်တော့လက်မှုအမှုပညာလက်ရပြသမှုများပကြီးများနဲ့သိပ္ပံလက်တွေ့ခန်းများအပြင်ကျောင်းသားကျောင်းသူလေးများရဲ့ဖြောပြေးရေးအစီအစဉ်များကိုပါပြသပေးခဲ့ကြတာဖြစ်ပါသည်PIELC နဲ့လက်တွဲလျက်ရှိတဲ့ကျောင်းသားမိဘတို့ရဲ့ကျောင်းနဲ့ပတ်သက်တဲ့အမြင်များကိုလည်းခုလိုမျှဝေပေးခဲ့ပါတယ်။ဒါကတော့ဟိုသူငယ်တန်းပေါ့နော်သူငယ်တန်းပေါ့ Grade 1ကလေးကစထားတာပေါ့2012 2013ပညာသင်နှစ်ကလေးကအခုချိန်ထိပေါ့။သမီးလေးကလည်းဒီမူဂျိုကလေးကစထားတာပေါ့။ဘာတွေတိုးတက်လာလဲဆိုတော့သူတို့တွေကပို့ပြီးတော့ဟိုလိမ္မာရင်ကျေးလာတယ်။နောက်ပြီးတော့ခါကြတော့ဒီအမဆိုလို့ရှိရင် Summer Course တွေလည်းထားရတယ်။ထားတော့ခါကြအင်္ဂလိပ်စာတွေလည်းကောင်းလာတယ်ပေါ့နော်။သူတို့ရဲ့ဒီနေပုံထိုင်ပုံသုံးပုံလာပုံလေးတွေပေါ့ Summer ရဲ့သွန်သင်ပေးမှုတွေနဲ့ပေါ့နော်။ဟိုပို့ပြီးတော့လိမ္မာရင်ကျေးပြီးပို့ပြီးတော့ကောင်းလာတယ်ပေါ့နော်။ဟောကော
ောင်းပါတယ်ဆ iam ပါတယ်လည်းညံကိုနင်းနွေးထွတ်ထွေးရှိပါတယ်ဒီလိုထွတ်ပြေးထွက်တာအစသွားတာလာတာကအစပေါ့နော်ចောင်းကန်းထဲမှာခရီးဆိုင်မှုတွေကအစပေါ့နော်အမားတို့ဒီចောင်းကိုစားပြီးတော့ရောက်ပြီးဆိုကလေးတွေကိုကျိုးဆိုတာကအစခရီးဆိုင်မှုကအစအဆင်ပြေပါတယ်ရှင် PILC ရတော့ပေါ့နော်အရင်လည်းအဲ့လိုမျိုးဟို privateschool တွေထဲမှာဆိုလို့ရှိရင်ပေါ့เนาะအမထားတဲ့အတွက်ပေါ့เนาะအဆင်ပြေတယ်ပေါ့เนาะကျန်တဲ့မိဘတွေလည်းသူတို့ရဲ့သားသမီးတွေကိုလာထားဖို့အတွက်ပေါ့เนาะအဆင်ပြေမယ်လို့အမထင်ပါတယ်ပေါ့เนาะဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါရှင်ပရိသတ်များခင်ဗျာ PIRC ရဲ့ Summer Course ဟာဆိုရင်တော့ကလေးငယ်များရဲ့နွေရာသီကျောင်းပိတ်ရဲ့အချိန်တို့အတွင်းမှာအင်္ဂလိပ်စာကိုလွယ်ကူစွာစတင်လေ့လာနိုင်စေရန်အတွက်သင်ကြားမှုနည်းစနစ်သင်တောက်မှုပစ္စည်းများတိဂီတာများပုံမြင်များရုပ်ပုံကားချက်များနဲ့ပကြီလက်မှုပညာစတဲ့စနစ်ကောင်းများအပြင်ကခုံခြင်းရေကူးခြင်းလေ့လာရေးခရီးစဉ်များဖြင့်ကလေးများရဲ့သင်ယူမှုစွမ်းရည်ကိုအစွမ်းကုန်မြင့်တင်ပေးလျက်ရှိနေတာဖြစ်ပါတယ်ဝန်ဆောင်မှုကောင်းများနဲ့ဖွင့်လှစ်ထားတဲ့ PIELC ကျောင်းမှာဆိုရင်တော့မိမိတို့ရဲ့သားငယ်သမီးငယ်လေးများရဲ့တန်ဖိုးမဖြစ်နိုင်တဲ့အခြေများဖြစ်ဖြတ်သန်းနိုင်စေဖို့အတွက်ဆောင်ရွက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မိဘများအနေနဲ့လက်တွဲမှုရယူစေနိုင်ရန်ရည်ရွယ်ပြီးဒီကနေ့ရန်ကုန်မြို့ဝန်ကျယ်အစီအစဉ်ကနေတက်ဆက်ပေးလိုက်ရပါတယ်ကျေးဇူးအပေးခဲ့ကြတဲ့ပရိသတ်တဦးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေခင်ဗျာ